မျိုးသားညညွေအစိုးရ NUG ကစစ်ကောင်စီကိုနိုင်ငံအနှံ့ပြန်ပြီးခုခံဒေါ်လာနဲ့စစ်ဆပြီလို့ကြေညာထားတာစက်တင်ဘာလ9ရက်နေ့ဆိုတနည်းပြပြီးဖြစ်ပါတယ်။ဒီကာလတွေအတွင်းမှာဆက်ရနိုင်ခြင်းစနစ်ကိုအမြင့်ဖြုတ်မယ်လို့ကြိုးကြော်ထားတဲ့ WYN ဒေါ်လာအဖွဲ့ဖြစ်တဲ့ကရင်မျိုးသားစည်းရုံး KNU က NUG ရဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တချို့ကိုကူညီထောက်ပံ့တာစီးရဲစရတွေမှာဖိမတ်ကူညီတာတွေရှိနေပါတယ်။ဒီအခြေအနေတွေကြောင့်အာဏာမသိခင်အထိစစ်ပွဲတွေငြိမ်သက်နေခဲ့တဲ့ KNU ထိန်းချုပ်နယ်မြေတွေအတွင်းမှာစစ်ကောင်စီကကုန်းချောင်းလေချောင်းကနေအပြင်းထန်ထိုးစစ်ဆင်ခဲ့ပါတယ်။ KNU လက်အောက်ခံတရင်တပ်ဖွဲ့တချို့ကလည်း PDF တွေနဲ့ပေါင်းမီကင်းပြည်နယ်အတွင်းကစစ်တပ်စခန်းတချို့ကိုတိုက်ခိုက်သိမ်းပိုက်တာမြို့ပေါ်ကစစ်ကောင်စီအခြေစိုက်ရနေရာတွေကိုပိတ်ခတ်တာတွေရှိခဲ့ပါတယ်။စစ်ကောင်စီကိုစန့်ကျင်တော်လှန်တဲ့အခြေအနေရရနဲ့ပတ်သက်ပြီး KNU ကပြောခွင့်ရပုဂ္ဂိုလ်ပရိုဆော်တော်နီကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ပထမဆုံးအနေနဲ့မျိုးသားညညွေအစိုးရ NUG နဲ့ပရိုတို့ရဲ့ကရင်မျိုးသားအစည်းအရုံး KNU ရဲ့ဆက်ဆံအခြေအနေကဘယ်လိုရှိပါသလဲခင်ဗျာ။ကျွန်တော်ပြောနိုင်တာကတော့ကျွန်တော်တို့နဲ့ဆက်ဆံရေးဟောတော့ဘာမှအထူးထွေတော့မရှိဘူးပုံမှန်ရှိတယ်လို့ပြောလို့ရတာပေါ့နော်။ဘာဖြစ်လဲဆိုတော့လိုအပ်ရင်လိုအပ်သလိုကျွန်တော်တို့လည်း NUCC တဲမှာရှိနေတဲ့အခါကျတော့အဲမှာ NUCC တဲမှာလည်းစကားပြောတာတွေရှိသလိုလိုအပ်တဲ့အခါမှာဆိုရင်ကျွန်တော်တို့ဥစားပေါ့နော်။နိုင်ငံရေးရောက်စီရောက်လက်တွဲလှုပ်ဆောင်လာတဲ့အခါမှာဥစားပေါ့နော်။ပေါင်းဆိုင်ညှိနှိုင်းရေးအနေနဲ့ပဲကျွန်တော်တို့နှစ်ဖွဲ့တည်းနဲ့လှုပ်သွားတဲ့အပိုင်းတွေလည်းရှိတယ်။၃ဘွဲ့လိုအပ်ရင်လည်း၃ဘွဲ့၄ဘွဲ့လိုအပ်ရင်၄ဘွဲ့အဲ့လိုဟာမျိုးသူတို့နဲ့ဟိုတောက်လျှောက်လုံးပေါ့နော်။အထူးသဖြင့်ဒီတစ်နှစ်ကျော်ကာလအတွင်းမှာကျွန်တော်တို့ဒီလိုပဲသွားနေပါတယ်လို့နော်။ဟုတ်ကဲ့ပါ KNU အနေနဲ့ NUG နဲ့လက်တွဲလှုပ်ဆောင်နေတဲ့အပိုင်းတွေရှိတယ်ဆိုတော့ဘာတွေများလဲခင်ဗျာ။ပြောပြပေးနိုင်မလားခင်ဗျ။အော်အဲ့ဒါတော့အသေးစိတ်တော့ကျွန်တော်ပြောရခက်တာပေါ့လေ။ဒါပေမဲ့အဲ့ဒါတော့ဥစားပေါ့နော်။ဒီတောက်လျှောက်ကျွန်တော်တို့ဘက်မှာကတော့အဲ့လိုဟိုနှစ်ဖက်ကနေပြီးတော့ဖွဲ့ထားတဲ့ဥစားဒီဟိုပူတိုင်းညှိနှိုင်းရေးအဖွဲ့တွေအားမြေနေရာရှိတယ်။ဟိုကကျွန်တော်တို့ဘိုးအစ်မရှိတယ်လို့အခုကျွန်တော်တို့ဥစားဒီဥစားတမဟာအဆင့်တို့အဲ့ဒီအဆင့်တွေအားလည်းရှိနေတဲ့အခါကျတော့လုပ်ငန်းလုပ်ရတဲ့အခါမှာလိုရင်းလိုသလိုပေါ့နော်။ဒါအချိန်ကြာတယ်လို့ဘယ်လိုပြောမလဲဆိုတော့ဟိုအချိန်ရမ်းကြာတယ်ဆိုတော့တောက်လျှောက်ဝေဖန်နေရတာကျွန်တော်တို့ NUCC တဲမှာ ਨੇ ဟိုလုပ်ငန်းတွေကကြာတယ်ဗျာဟိုနော်တိတ်ပြီးတော့သက်သက်လည်းမရှိဘူးပြောရတယ်ဆိုပေမဲ့ကျွန်တော်တို့ပဲကြာတော့ပြန်ကြည့်လိုက်တဲ့ခါမှာကြာတော့အဲ့လိုဟိုအခြေလက်ဆွေးနွေးရတဲ့အပိုင်းတွေရှိတယ်လို့ကျွန်တော်တို့ပဲကတော့ခက်သက်သက်နဲ့လောက်ရတဲ့အပိုင်းတွေအားလည်းကျွန်တော်တို့ပဲကနေဒီလိုပဲဟိုနှစ်ဖက်ဆိုနှစ်ဖက်သုံးဖက်ဆိုသုံးဖက်လေးဖက်ဆိုလေးဖက်အဲ့လိုဟာမျိုးနဲ့ကျွန်တော်တို့တွိုင်းတဲ့အနေထားတော့ရှိပါရဲ့နော်အဲ့ဒါကြောင့်လို့ကျွန်တော်တို့ပဲကတော့ဘယ်လိုပဲဖြစ်ဖြစ်အရန်ဥစားဟိုနှောက်နေတယ်လို့တော့မမြင်ပါဘူးလိုအပ်ရင်လိုအပ်သလိုနှင်းတင်လည်းနှင်းရမယ်ကျွန်တော်တွက်တင်လည်းတွက်ရမယ်ဆိုတဲ့အပိုင်းမှာတော့ကျွန်တော်တို့ဒီလိုပဲသွားနေပါတယ်ပုံမှန်နေထားပဲရှိပါရဲ့ညီမအသေးစိတ်တော့ကျွန်တော်ပြောလို့မရပါဘူးနော် NUG ကခုခံတော်လှန်စစ်ကြေညာထားတာတစ်နှစ်ပြည့်ပြီဆိုတော့အဲ့ဒီကြေညာချက်ရဲ့နောက်မှာဖြစ်ပျက်ခဲ့တဲ့အားနှက်ချက်တွေအားသာချက်တွေကို KNU အနေနဲ့ဘယ်လိုများသုံးသပ်နိုင်ပါလဲခင်ဗျာကျွန်တော်တို့နားလည်ရတာဟိုစားဒီ NUG ဘက်ကဟိုခုခံစစ်ကိုကြီးညာလိုက်တာလွန်ခဲ့တဲ့2021စက်တင်ဘာလ9ရက်လို့ဖြစ်ပါလိမ့်မယ်နော်ဆိုတော့တစ်နှစ်ပြည့်တော့မှာရစ်ပိုင်းလို့တော့ပဲလို့လို့ဒါပေမဲ့ကျွန်တော်တို့မြင်တာကတော့ဒါကတော့ဟိုတနင်္ဂနွေလုံးအတိုင်းတာနဲ့အထူးသဖြင့်က NUG ဘက်ကဆိုရင်သူရဲ့ဟိုလက်အောက်မှာပဲပြောနောက်ပြီးတော့သူကလက်ဟိုစားတိုက်ရမရှိတဲ့အဖွဲ့တွေအထူးသဖြင့်ဟိုစားပေါ့နော်ဟိုဒီကကွယ်ရေးအဖွဲ့တွေပေါ့ကကွယ်ရေးဆိုတာလည်းပုံစံမျိုးမျိုးရှိတာဟိုဆိုတော့အဲဒီမှာအဲ့ဒီအပိုင်းမှာတော့ကျွန်တော်တို့မြင်တာတော့ဒါကတော့ဒေသတစ်ခုတည်းမှာမဟုတ်ပဲဟိုစားတော်တော်လေးကြေကြေပြပြရှိနေတဲ့အနေအထားမှာရှိတဲ့ဟာကကြတော့ကျွန်တော်တို့ကတော့အဲ့ဒါဟိုအချိန်တိုကာလအတွင်းမှာတော့တော်တော်လေးလုံနိုင်တယ်လို့ပဲပြောလို့ရတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့နှိုင်းရှင်ကြည့်မယ်ဆိုတော့ကျွန်တော်တို့ဒေါ်လာရင်းနဲ့အများကြီးဥစားဟိုနှိုင်းရှင်လို့ရတဲ့အပိုင်းတွေရှိပါတယ်အထူးသဖြင့်လက်နက်ကင်ဒေါ်လာရင်းမှာဒီလိုအချိန်တိုကာလအတွင်းမှာဒီလိုဟိုအပြောင်းလဲခက်မြန်မြန်သက်သက်နဲ့လုံနိုင်တဲ့အနေဒါပေမဲ့ဟိုဘေးကထိုင်ကြည့်တဲ့လူကြီးကတော့တော်တော်လေးဝေဖန်တဲ့အပိုင်းတွေတော့ကျွန်တော်တို့လည်းကြားနေရတယ်ဟိုတော့မလုံနိုင်ဘူးပေါ့နော်ဒီလောက်အထိဟိုတစ်နှစ်လည်းကြော်လာပြီဒါပေမဲ့ကျွန်တော်တို့ဘက်ကရောအဲ့တစ်နှစ်ဆိုတာတော့ကျွန်တော်တို့တော်လိုင်းအနေထားနဲ့ကတော့တစ်နှစ်ဆိုတာတော့ကျွန်တော်တို့ကတော့ခဏတစ်ပြုတ်လိုပဲမြင်ဘာလဲဆိုတော့ကျွန်တော်တို့စက်ခဲ့တဲ့တော်လိုင်းကြီးကဘာမှမရှိဘူးဘာမှမရှိတဲ့ဟာနဲ့စတဲ့ရတဲ့တော်လိုင်းကြီးလည်းဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ပြန်ကြည့်လိုက်ပြီးလွန်ခဲ့တဲ့2021ကနေ NGR စတင်လိုက်တဲ့ခုခံစစ်ဆိုတဲ့ဟာလည်းဘာမှမရှိတဲ့ဟာနဲ့စတဲ့လူတွေဖြစ်တယ်ဆိုတော့အဲ့ဒါဟာမျိုးကကျွန်တော်တို့ကအဲ့ဒါပဲပြန်ကြည့်တာပါဒါကသူတို့ပဲလိုက်ပြီးတော့ပြောတာလည်းမဟုတ်ဘူးဘာဖြစ်လဲဆိုတော့ကို့အနေထားနဲ့ကို့ပြန်ပြီးတော့နှိုင်းရှင်ကြည့်တဲ့ခါကျတော့ကျွန်တော်အဲ့ဒါကိုသွားတွေ့မိတယ်နော်အနေထားကဘယ်လောက်ရှိနောက်တစ်ချက်ကဘာလို့ပြောရလဲဆိုတော့ကျွန်တော်တို့စတင်ခဲ့တဲ့ပြည်သူတော်လှန်ရေးအနေထားကဟိုဘေးနားနိုင်ငံတွေရဲ့အခြေအနေပေါ့နော်အိန္ဒိယနိုင်ငံတွေရဲ့ကျွန်တော်တို့အပေါ်မှာထားတဲ့သဘောထားတွေရောကျွန်တော်တို့ကိုဟိုဘလောက်အထိဟိုဟဲပပရှိလဲဆိုတာကျွန်တော်တို့ကောင်းကောင်းဟိုနှိုင်းရှင်လို့ရတယ်တခြားကမ္ဘာကြီးအခြေအနေနဲ့အခုလက်ရှိဟိုအနောက်နိုင်ငံမှာဖြစ်နေတဲ့ကိစ္စတွေပေါ့နော်ဒီလိုမျိုးဟိုသာပေါ့ဟိုကျွန်တော်တို့ဘက်ကျတော့အဲ့လိုမဟုတ်ဘူးကိုယ်နိုင်ငံတကယ်ကပြောရက်ဆက်ကြံ့ကြုတ်တဲ့ဟိုဒီလိုအနာရှင်ကိုပြန်မေးခုကောင်တိုက်ခိုက်တဲ့နေရာမှာတောင်မှ
โอ้เอ็นจีนั่นไงเนี่ยจนเราโอ้โหแฮปไปชีลาไม่ชีลาสุดากูเล่กูได้เลยตีจงไปอะไรอย่างมันเล่าอุตส่าห์แค่เราอุตส่าห์ที่รู้มันมาแต่มาแต่เรื่องอะไรจนเราดูว่านี่ทำอยู่มาเราด่าเพราะว่าพี่อายามาอายาบุษบีมาลูกจนเราตัวนี้เนี่ยโอ้ชัดแต่มูนี่ถ้าจีไรเรื่องมาตัวเราเลี้ยวเราโอ้ชัดแต่ไหนก็ได้รู้ไปพี่ว่ามาไปเนาะถ้าเราไปเวลาสุดเราที่อ่ะที่เชิงดูว่าต้นนี้ไปเลยต้นนี้เราตุ้งสักเรื่องอะไรบ้ามันไม่ใช่เรื่องอะไรสักอย่างนี่ถ้าสุดเราจนเราดูว่าเราเอร่าเราโอ้น่าเลยบาร์เนาะโอเคว่าที่ตอนนี้ดากาลาด้วยกิเยมปีเนี่ยที่ด้านตัวตรงแม่แม่มาสิตเนี่ยกิเยมจะไต่บริจีเจเป็นพิธามูลิชิกเร่ที่บ่มากิเยมเบิกบ้ามีพิจิมาเลยขมยาทุกปีจันทร์รู้ด้วยเราไต่ปีเราโอ้โหไต่เลมอันอูบาเลยส่วนฟารุมอันอวาเลยส่วนจันทร์รู้กูร่างเขาจะมัวรับเอียร์รับยันชิลัยได้ขมามีดิเสอนาโอ้เสอนาชินเสนมีดิอนาชินเสนอุมาเล็กขันลุมยาเรสุเรปอมาเราจันทร์รู้ว่าชิจินเลนชิทาได้ขมาจาร์ว่าเอร่าโอ้นอสเอตัวเนี่ยဒီဆန့်ကျင်တဲ့အပေါ်မှာတဲ့အမှုကကိုယ်စီလာမယ်ဆိုတာဒါလာတွေ့ထားပြီးသားပါအဲရောက်မဟုတ်ဒီနေ့ဒီကလာမှာအထူးသဖြင့်ကျွန်တော်တို့နေမြန်မာဟိုတိုက်ပွဲတွေအများကြီးဖြစ်လာတယ်တိုက်ပွဲဆိုရင်လာဒီတစ်နှစ်ခွဲအတွင်းမှာတော့မတိုက်ပွဲအကြီးအကျယ်ဟာ6000နီးပါးလောက်ဖြစ်သွားတယ်တိုက်ပွဲတစ်ပွဲဖြစ်တိုင်းမှာတော့ဒါကတော့ဟိုတိုက်ပွဲနဲ့မဆိုင်တဲ့လူတွေကလည်းအနေနဲ့အများဆိုတော့တဲ့အမှုရှိတယ်ဒါပေမဲ့တစ်ခုတော့ရှိတယ်ကျွန်တော်တို့ကြုံတွေ့နေရတဲ့အာဏာရှင်ဟာတို့တခြားအာဏာရှင်တွေလိုမဟုတ်ဘူးဟိုတိုက်ပွဲဖြစ်ပြီးဆိုရင်တော့သူ့လူနာသည်ဖြစ်စေမနာသည်ဖြစ်စေအကိုကအဝေါ်သနတန်ကြရတဲ့တခါတည်းလူလူကိုပြန်ပြီးတော့မဲတာလူလူကိုပြန်ပြီးတော့တုတ်ပြန်တာဒီဟာဒါကလည်းတော်တော်ဆိုးရတဲ့အနေထားမှာရှိလာတဲ့အခါကျတော့ဒီတစ်နှစ်ကျော်ကာလအတွင်းမှာပြန်ကြည့်ရမယ်ဆိုရင်ကျွန်တော်တို့ဖေဟိုထူးထူးဖြင့်စစ်ဆောင်တွေရဲ့နော်ဟိုစစ်ဘေးဒုက္ခသည်တွေရဲ့အနေထားတော်တော်လေးကိုများခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့အတွက်ကတော့ဒါကတော့ဟိုဘယ်လိုပဲဖြစ်ဖြစ်ဒါရင်ဆိုင်ရမယ့်ကိစ္စပဲဘာဖြစ်လဲဆိုတော့ဟိုစစ်အာဏာရှင်စနစ်ကိုဒီလိုမှဟိုပြန်ပြီးတော့မတုတ်ပြန်ဘူးဆိုရင်တော့ဒါကသူတို့နဲ့သွားပြီးတော့ပေါင်းနေရမယ့်အနေထားပဲရှိတော့တာပေါ့ဒါကဒီဒီလန်းမရှိတာတခြားလန်းမရှိဘူးဆိုတော့ကျွန်တော်ပြောချင်တာကတော့ဟိုအေးစစ်စစ်နေချင်လားသူတို့နဲ့ညှိနှိုင်းပြီးတော့သွားချင်လားဒါဒါမျိုးကဒါကိုယ်မူဝါဒပေါ်မှာမှတည်တယ်လေဟိုကိုကတော့အဲအဲ့လိုမျိုးသွားချင်တယ်ဆိုရင်တော့တိုက်ပွဲလည်းမဖြစ်စရာအကြောင်းမရှိဘူးသူတို့လည်းအသာလေးဆိုသူလည်းသွားညှိနှိုင်းမယ်ဒီကိစ္စမျိုးစားကျွန်တော်ဘယ်လိုမှလက်ခံလို့မရဘူးဒါကကျွန်တော်တို့အပိုင်းမှာဒီလိုတော့ရှင်းပါတယ်။ဒါကြောင့်လို့ဖြစ်ပေါ်လာတဲ့တရားမှုအပိုင်းတွေကတော့တော်တော်ကြီးတယ်လို့ပြောရမှာပဲ။ဒါပေမဲ့ကျွန်တော်တို့ဒီတိုင်းနေလို့မရပါဘူး။ဖြစ်ရှင်းရမယ့်နီးလိုင်းတွေအကုန်လုံးကိုလာတောက်စီအောင်အကုန်လုံးကြည့်တယ်။သို့သော်ညာလည်းပဲကုလစ်တဲ့ဒီကနိုင်ငံကအတိုင်းအတာနဲ့ပြန်ပြီးတော့ရှင်းပြလိုက်တဲ့ခါမှာဒေသဆိုင်ရာမှာရောနိုင်ငံကအတိုင်းအတာမှာရောဒါအားရစရာတော့မရှိသေးပါဘူးလို့ပြောရမှာပဲလေ။အထူးသဖြင့်လူသားချင်းစာနာထောက်ထောင်မှုအပိုင်းမှာတရားမှုရှိလာတဲ့ဟိုအကြတဲ့တွေပေါ့နော်။ဟုတ်ကဲ့ပါဆရာနာတိမ်မီတနစ်ခွဲကျော်အတွင်းမှာ KNU ထင်းကျုံနယ်မြေအတွင်းမှာဒုက္ခသည်ဥယေပေါင်းအရေအတွက်ဘလောက်များလာခဲ့လဲခင်ဗျဆရာနာသိမ်းပြီးခါစားမှာတောင်ကနန်းလောက်ပဲရှိတယ်လို့ပြောလို့ရတယ်ဆိုပေမဲ့လို့ဒါတစ်နှစ်ကျော်ကာလအတွင်းဖြစ်လာတဲ့ခါမှာကျတော့အကူကတစ်သိန်းရောမကောက်နှစ်သိန်းရောမကောက်အကူက3သိန်းခွဲဆိုတာကျွန်တော်ပြီးခဲ့တဲ့ကျွန်တော်ပြင်ကြားရေးဌာနထုတ်ပြန်တဲ့စတင်းရပြန်ကြည့်လိုက်တဲ့ခါမှာအဲ့ဒါတွေ့နေရဆိုတော့3သိန်းခွဲဆိုတာကျွန်တော်တို့တို့ကရင်လို IDP တွေရဲ့အနေဒါဒါလည်းတော်တော်ကြီးမားတယ်လို့ပဲပြောရမှာပေါ့လေကျွန်တော်တို့ဒီ KNU အောက်ချုပ်တဲ့နယ်မြေအောက်မှာရှိတဲ့ကျွန်တော်တို့လူဦးရေအားလုံးပေါင်းရဲ့3သိန်းခွဲတောင်ထွက်ပြေးနေရတယ်ဆိုတော့တော်တော်လေးဝှေ့ချင်နေရတော့ဟောကြက်တဲတယ်လို့ကျွန်တော်တို့ပြောလို့ရတော့စစ်ပွဲတစ်ခုစပြီဆိုရင်ဒေသခံတွေအရင်ဆုံးဒုက္ခရောက်ကြတာပုံမှန်ပဲပေါ့နော်ဆိုတော့သူတို့ကို KNU အနေနဲ့ဗာမြန်သတင်းစကားပားစရာရှိပါတယ်လေခင်ဗျာဒါပေမဲ့ကျွန်တော်တို့လူလူကြတော့ဒါလည်းဟိုဟိုတွေ့ကြုံရမယ်နောက်တော့ခံစားရမယ်နောက်ပြီးတော့ဟိုတင်းရှောင်ရမယ့်ဟာတွေကဒါမဖြစ်ခင်ကတည်းကဒါကြိုတိထားတဲ့နေရာတွေပဲလေဒါဒီကိစ္စကလည်းမနစ်တနေဖြစ်တဲ့ကိစ္စမဟုတ်တဲ့အခါကျတော့စစ်တပ်ဘက်ကသူ့ရဲ့ညင်ကလုံးဝမပြောဘူးလေသူ့အနေထားကလည်းတသက်လုံးပဲဟုတ်စားတခြားလူတွေကိုဟိုလက်အောက်ခံပြီးပဲထားမယ်ဟိုကျုံဖြစ်ကျုံတပောက်ဖြစ်မယ်ဆက်ဆံမယ်ဆိုတဲ့အနေထားကလုံးဝမပြောတဲ့အခါကျတော့ကျွန်တော်တို့ကတော့အဲ့ဒါကိုလုံးဝလက်လျှော့လို့မရဘူးဒါကျွန်တော်တို့မူရတာမူရတာအပေါ်မှာကျွန်တော်တို့လုံးဝလက်လျှော့လို့မရတဲ့အခါကျတော့ညှိနှိုင်းစရာရှိတဲ့အခါတော့တနင်္ဂနွေလောက်ညှိနှိုင်းခဲ့ပါတယ်ဒါပေမဲ့ဒီလိုအခါမျိုးမှာတော့ကျွန်တော်တို့ရဲ့ရည်မှန်းချက်ဖြစ်တော့ကိုရကိုပိုင်ပြတ်တန်းခွင့်နဲ့ဟိုစားဒီအဲဒီပိုင်းမှာတော့ကျွန်တော်တို့ဘလို့မှဟိုလှုပ်လို့မရတဲ့အခါကျတော့ကျွန်တော်တို့ဒီလမ်းရွေးစရာမရှိဘူးဒါကျွန်တော်တို့ဝင်ဆိုင်ရမယ်ဟောအရာတစ်ခုပဲဖြစ်တယ်အဲဒါကြောင့်မလို့ဒီပိုဖြစ်ပေါ်လာတဲ့အနေထားပိုင်းကတော့ကျွန်တော်တို့တကယ်စိတ်မကောင်းပါဘူးဒီလိုထွက်ပြေးနေရတယ်ကျွန်တော်တို့ကိုယ်နိုင်လည်းထွက်ပြေးနေရတယ်ကိုသားသမီးတွေလည်းကိုမိသားစုတွေလည်းထွက်ပြေးနေရတဲ့အနေခါမှာဒါတဲ့လုံးဝမမြော့လင့်ပဲမဟိုမမြော့လင့်မတော့ရင်ဆိုင်ခြင်းပဲနဲ့ရင်ဆိုင်နေတဲ့အနေထားရှိတဲ့အခါမှာဘလို့ပဲဖြစ်ဒါကတော့ကျွန်တော်တို့အားလုံးကကြော်လွှားရမှာပဲလေဟိုနေထားပြောချင်တာကတော့ကျွန်တော်တို့ကဒီကိစ္စကိုကျွန်တော်တို့အတက်နဲ့လုံးရှင်းမယ်ဟိုရှင်းလို့မရဘူးဆိုရင်လည်းကျွန်တော်တို့ရင်ဆိုင်ရမယ်ဒါပဲရှိတော့တယ်ဟုတ်ကဲ့ပါဆရာနာရှင်စနစ်ကိုတော်လန်တဲ့နေရာမှာလက်နဲ့မရလို့စင်မတရလို့ဆိုပြီးအားမလို့အားမရဖြစ်နေကြတဲ့လူငယ်တွေလည်းရှိနေပါတယ်တော်လန်ရေးမှာဝိုင်းရင်ဖြစ်နေတဲ့ KNU ကသူတို့ကိုဗာမြတ်အကြံပြုချင်ပါတယ်ခင်ဗျာကျွန်တော်တို့လည်းနားလဲပါတယ်ဟိုတော့နော်အမလို့အမရဖြစ်တဲ့အပိုင်းကလည်းဟိုတိုက်တော့အလို့အမလို့အမရဟိုရပါတယ်ဘာဖြစ်လဲဆိုတော့ကိုဒီလိုအနေထားပဲကျွန်တော်တို့ကြုံနေရတာဟိုကျွန်တော်ဆောစောပြောသလိုပေါ့နော်ကျွန်တော်တို့နိုင်ငံရဲ့အနေထားကျွန်တော်တို့စင်နွမ်းနေတဲ့တော်လန်ကြီးက
จนเราโอ้กบามาชีเดตตัวนี้เดียข้ามยังเอาเมียนเดตตัวนี้เดียกี่บ้านไหนเงี้ยเหรอฮู้จ้าโอ้เวียอาอาไปทักกันมูติดลิ้นเลยไม่ใช่บุษย์เบรอมามีมันสั่งมาปิ้วสระระจนเราลีลาตุ้ยเชียร์ไอ้จำเราปีรุ่งอาไปอากัวเรศุภากูจนเราปีรุ่งอาตั้งแต่เวลีชิ้นจอยจนเราไปมาติช้ามาเราชีลาบอกเลยติช้าโอ้เซนเนอร์ฮู้จ้าในเงี้ยเปียมละจนเราตั้งเงินมันกี่ตั้งเวลีเปียมละไอ้ไปมาเราจนเราเราในเงี้ยในเชิงเชิงเราลงเนี่ยไปเงี้ยชีลูตัวตอนนี้เลยเป็นสี่เงี้ยปัตเตอร์ลาบิสุนเนาะปีนั้นในเงี้ยเลยอากูลุมยาอุสุระดาเชนนาเปลี่ยนไอ้เราจำเราจนเราเปียชินาดิลูตอลันยิมยูฮ่าจนเราดูดิลูยินเซียร์เนี่ยขามาเราโอ้จนเราไม่เอาเลยท่าดิลูจนเราโอ้ลูจินเนี่ยหาเราโอ้ยังไงสั่งนั้นมันเป็นไหนอุสุระดาเชนนาเปลี่ยนไอ้ยามเราดูเงี้ยเราอามลูอามยาเลยจนเราหน้าเลยได้ไหมแต่นี่ตากาลาด้วยมาจนเราเปลี่ยนชมกีฬาเนี่ยขามาบ้ามามันสีแดงนี่ท่าเนี่ยคู่วิโรโอ้เนาะอุปมาสุยาบาสุเล่นนักการ์ตูนตั้งไว้เว้ยมาลุงเงี้ยอินอาอัตตินสีเลยสุภาพบาสุโอ้ซาซาเรียนแต่นี่ซาซาตินเดียขามาบาสุบ้ามามันสีแดงฮะเนาะตัวที่ชนียามาสุซาที่กูจะเว้ยที่ตูมิตนาเนี่ยซาเรนียาเนี่ยกูตูมิตนาเนี่ยเปลี่ยนวิโรโอ้ลงมาใต้หนังดีตอนที่ขาดตัวเองเราใต้หนังเนี่ยนี่ทารีมยานิชิลาเร่ช่วงนี้ยามาสูดมอมยังตอนนี้ยานิพยังนอนลงหนังเนี่ยนี่ทามาชิบาร์เร่โอ้งาเซย่างกันนู้นไปเปียวมั้งล่ะจนนอทีน่าเรางาเซย่างกันนู้นเราเร่ไอ้เราพิจิตรนายมีจันเนี่ยงาเซย่างนู้นใส่บิลพิบูลูเร่ที่นี่แล้วเนี่ยเสตวานี่เดนี่เร่สุบิเมลุติชาเป็นนี่แล้วเนี่ยยานายอมละสุราจนนอท้าวชาวอุตสาห์เว้ยยาสิกุยน้ำพุ่งเราลงหนมาย่าดีแต่เนาะโอ้โหดีโอ้โหซีอัศจรรย์ซีซีลมกันนั่นดีแต่ถ้าเราไม่เชิงดูกันแล้วด้วยมาเราจะรู้อารมณ์กันเลยไม่รู้จะรู้โอ้ยงจีเลยเนาะอะไรเนี่ยถ้าเราคู่เราชีบาร์เลยถ้าเราจะรู้พิเศษเนี่ยเนี่ยถ้าเราจะรู้เช่นเจ้าเราเนาะเราไม่ได้ด้วยมาตอนนี้ยาสูบไปก็ซีเฉยมีแต่เราไม่รู้ไม่รู้อะไรที่ใต้ข่ายเต็มไปไหนไหมเช่นไม่รู้มียาบุชิมนะขมยาสิ่งที่มันจะตัวจันนโรท่ามาไปเลยบริเวณสิ่งจันนโรเบรอมาแล้วดาวเสาร์ไปคู่กันแต่ไม่หน่อยจันนโรไม่เข้าว่าแล้วจันนโรอังไว้ขังบุษย์เนาะจันนโรเปลี่ยนเป็นทุสิสิงห์มาดาโรโอ้ยมันจะรอชีวิตเสียมาไปแต่แม้พิชิตเนี่ยจันนโรเลชินี่ท่ายาสูงเนาะดาโรเนี่ยมันสั่นๆนะพี่ปู่ว่าเราจันนโรตัวจูซานี่ยามแม่สุดาดาโรมีจิเล็กขังเลยแบบแล้วสุดาสิ่งนี้ท่าคู่พี่แม่สูงเนาะดาโอซาวเนาะโอ้เอ็งอาจิมเปลี่ยนเป็นชินอะไรขังมากูว่าคู่กันสิ่งนี้ท่านี่เปลี่ยนเป็นทุสิเปลี่ยนลูกไหนพวกนี้ท่าสูงเนาะอันนี้ตรงไอ้ข่าวตู้ยาทุสิเปลี่ยนเป็นยาชูไหนมาเนาะตู้เนี่ยทุสิเนี่ยท่านเจนี่วิโรกูยาเปลี่ยนเป็นโอซาโอ้ทุสิหัวท่ายัดด้านไหนเนี่ยนี่ท่าคู่พี่ลาวอยู่รอมาดีเช่นนั้นมากูว่าเอ็งอาโอตีเศร้าไหมตีเศร้าวิโรดีกูยังเอาจากดีทุเรศตัวยาทุเรศสิ่งเรื่องนี้อ่ะคู่เดียวมันพบเป็นช้าเนี่ยมากูเนี่ยไรลุลุมากูยังกู้สิว่าน็อตโอ้กู้สิไปเบี้ยวมาว่ากู้เบี้ยวอย่างนี้นี่ไหนแม่นี่ถ้ากูรอกูอะไรเสร็จแล้วเราสองคนสุดาถ้ากูกูจะซีซั่นที่มารอเท่าไหร่เลยถ้าเท่าไรแต่ในจุดนั้นเราเนี่ยนะเว้ยถ้าแม่โอ้เบี้ยวจริงนะรอจุดนั้นเราอีเมนจะถ้าไรแต่แม่โอ้เชิงดูการ์ดด้วยมันดีลบเช่นไหนบุษุราโรดาแต่ละดาโรดาโอ้มาเช่นไหนบุษุราจุนโรเล็กแห่งมาไหมตัวตอนนี้เลยไปไอ้ดิซีซันท่าเรื่องจุนโรยิมันจะท่านเราได้โอ้ดาวชอบไปจุนโรหุ่นล้อสองนี่ได้สุราโรดาดีเล่าที่อาจุนโรเจอเลยยาระโมไอ้ยามโรลาเมดีนี่ด้วยมันทุสิสินไหนไหมมาสินไหนบุษุราจุนโรเจอบุคเคเดสุบิเมลูจุนโรล้อไม่หาโรจุนโรดาวชอบล้อหนึ่งนะเวลุติชาเจอไหนมาโอเคบ้าปุ๊ดนี่เนี่ยพิเศษเจอรูรามิโอชิโอมละขมยาดีเสียนาชินะปัตติวิโรจน์มิวเซ่ไลว์วิญญาณอะไรก็แบบนั้นส่วนจันทร์รู้กูได้จันทร์รู้กูได้ยังส่วนเสียนาชินะปัตติวิโรอะไรจันทร์รู้มุ่งมุ่ยกันสิทาริฮาริแต่เมื่อไอ้มิวเซ่ตั้งเซบีตั้งเซบียนจีไลเดียข้ามากันก็ว่าพี่เนี่ยกิจสารจันทร์รู้เล็ดเทมาชินเนี่ยกูนั่งท้องนั่งเซตีมาพี่บอกลาเลยน่าสงดีเสียนาชินสนิทไปที่ว่าเสียนาตัวเองเดียพูดไปดีพูดเราตัวเลี้ยวทุ่งชาเลยแบบนั้นส่วนโอ้กิจการทุกคู่เล่าไล่บีส่วนเราตัวดาวชอบเว้ยอัศวะเปลี่ยนชีเดียบเป็นยามาสูแต่แม้ตัวอัศวะแต่ไปเปลี่ยนไม่ใช่บุน่ะเปลี่ยนไม่ใช่บุโอ้กิจการทุกคู่ส่งเปลี่ยนเล่าทางบีส่วนเราตัวอัพเป็นชีเดียแต่อัพเป็นชีเดียแต่แม้ตัวเราอัพเป็นแต่ไปโอ้จันนโรเอร่ามีเนี่ยอะไรชิวายเป็นมาจิมล่ะคนในงานเป็นมาจิมล่ะเนาะในงานเสสัยเป็นมาเลจิมล่ะตัวอัพเป็นแต่เพียงในเรื่องการจารวจันนโรมีน่ารอเสียนาชิมิโอเซริเทมาดิมิโอเซอิมันดามแบบว่าว่าเยสเซจันเจ้าอยู่ทั้งเรื่องแต่แม้เปลี่ยอาการละอันนี้เรื่องมาละจนเราดูเปลี่ยนชีวิตเลยว่าแต่ก็อันนี้เรื่องสิ่งนั้นสิ่งนี้อภัยจะอภัยพี่เด็กสุดาจนเราติดชาเปลี่ยวเลยอะไรอาจารย์เราปีดูปีได้ไปมาสักอันเงี้ยจนเรารู้ว่ามาพี่สมมติพูดลงในเรื่องนี้ท่านเนี่ยชุดเดียวในเรื่องนี้ท่านสายวิโรก้าเยี่ยนเนี่ยสายในเรื่องลู่อยู่แบบพี่เด็กน่าสงสารจนเรารู้อันนี้ว่าน่าสงสารว่าเนาะที่น่าสงสารอมวยขันในเรื่องเล่าในเรื่องสุดาจนเราดูที่อันนี้ท่านพี่ในเรื่องสุดาลู่ดูอาเป็นจริงมาเลยเนาะบ้าไปพี่จนเราน่าสงสารในเรเบย์ยามาสู้เอ็มตันชูเมนเนี่ยยาดาคู่อาร์เบย์มาลุลเลกูเนี่ยไม่ยานะงูจุนารุกินยังสกบุนคู่เลี้ยชีอาร์เอ็มตันชูเมนเนี่ยยาดาคู่อาร์เอ็มตันแค่จันนันเนี่ยชีเนี่ยคู่เอามาเบย์ยานายเดย์สุดาอาร์
ဒါကတော့ဟိုကျွန်တော်တို့လူထုကအားပေးချင်တယ်အဲဒါကြောင့်မလို့ကျွန်တော်တို့ဘာမှစတွေ့နေစရာမရှိဘူးစိတ်ဓာတ်ကျစရာလည်းမရှိဘူးကိုလောက်စရာဆက်ပြီးတော့လုပ်မယ်ဒီမျိုးဆက်ကိုတော့ကျွန်တော်တို့ဥစားအထုပြင်ဒီဆက်အနာရှင်မျိုးဆက်ကိုကျွန်တော်တို့ဘလုံးမဟိုလက်သိမ့်ခံပြီးတော့ဆက်ဟိုနေရာပေးဖို့အကြောင်းဝင်မရှိတော့ဘူးဆိုတာကျွန်တော်တို့ဒါပဲပြောချင်တယ်နော်ဟုတ်ကဲ့အခုလိုမျိုးပြည့်ပြည့်စုံစုံဖြည့်ကြပေးတဲ့အတွက်မြန်မာနောက်ကကျေးဇူးတင်ပါတယ်ခင်ဗျာ